မြန်မာပြည်သူများရှင်တောင်ကိုရီးယားနိုင်ငံရဲ့ဂီတရုပ်ရှင်များဟာကျမတို့မြန်မာနယ်ပယ်ကိုထိုးဖောက်ဝင်ရောက်လာတာနဲ့အမျှဆယ်ကျော်သက်လူငယ်တွေဟာနိုင်ငံသားယဉ်ကျေးမှုတွေကိုပြောင်းလဲလက်ခံလာကြတာကိုတွေ့ရပါတယ်။ပညာရေး၊စီးပွားရေးနဲ့နိုင်ငံရေးကဏ္ဍများဟာနိုင်ငံဖွံ့ဖြိုးတိုးတက်ဖို့အတွက်အထောက်အကူဖြစ်စေနိုင်ပါတယ်။ဒါပေမဲ့လည်းကျမတို့မေ့လျော့နေတဲ့အချက်ကတော့ယဉ်ကျေးမှုကဏ္ဍပဲဖြစ်ပါတယ်။ယဉ်ကျေးမှုကဏ္ဍဟာလည်းနိုင်ငံဖွံ့ဖြိုးတိုးတက်စေဖို့အတွက်အလွန်အရေးပါတဲ့အခန်းကဏ္ဍကနေပါဝင်နေပါတယ်။ဒီနေ့ခေတ်လူငယ်လူရွယ်တွေဟာအနာဂတ်မှာနိုင်ငံတာဝန်ထမ်းဆောင်မဲ့လူငယ်များဖြစ်ကြတာကြောင့်ယဉ်ကျေးမှုကဏ္ဍရဲ့အရေးပါမှုကိုလည်းသတိပြုမိစေဖို့အတွက်လမ်းပြလှုပ်ဆောင်ပေးရမှာပဲဖြစ်ပါတယ်ရှင်။ဒါကြောင့်ဒီကနေ့အောက်တိုဘာလ9ရက်နေ့မှာတော့ပြည်သူများအကြားမှာယဉ်ကျေးမှုရဲ့အရေးပါတဲ့ကဏ္ဍကိုပုံဖော်နိုင်စေဖို့အတွက် Putin Culture at the Head of Public Policy ဆိုတဲ့ကောင်စင်နဲ့စကားဝိုင်းဆွေးနွေးပွဲတစ်ရက်ကိုကျင်းပပြုလုပ်နေပါတယ်။ဒီကနေ့ဆွေးနွေးပွဲမှာတော့ UK Trade and Buy မှာ Lord Putnam British Council မှာ Director ဖြစ်သူ Kelvin McSee အမျိုးသားယဉ်ကျေးမှုနဲ့အနုပညာတက္ကသိုလ်ရန်ကုန်မှာပေါမောက်ခချုပ်ဦးကျော်ဦးရုပ်ရှင်သရုပ်ဆောင် Academy ဆွေးစဉ်ထိုက်မြန်မာ Independent Living Initiative မှာ Founder ဖြစ်သူကိုနေလင်းစိုးရိုးမှာအဓိကပါဝင်ဆွေးနွေးခဲ့ပါတယ်ဒီနေ့ပွဲမှာတော့ဆရာကတော့လူငယ်တွေရဲ့ role ကိုပြောချင်တာပေါ့ဆရာတို့တက်ကူကဖြစ်နေတော့ဆရာတက်မြို့တိုင်းကြီးမြို့တော်ဒီပဲတက်ကူပါမောက်ခချုပ်ပါဆိုတော့ဆရာကတော့လူငယ်တွေ role ကိုပြောချင်တယ်ဒီနေ့လူငယ်တွေရဲ့ပခုံးပေါ်မှာဘာရှိနေတယ်ကြီးမားစွာတာဝန်ကြီးရှိနေတယ်မိနေတယ်ပေါ့နော်ရင်းချင်းမှုဆိုတော့ကြီးမားစွာတာဝန်ကြီး public ဆိုဆရာတို့က third generation fourth generation ကိုဆရာတို့ကလက်ကိုကျော်လွှဲလို့မရဘူးအဲ့ generation နဲ့ third generation second generation ဖြစ်လာဆရာတို့ first လို့ထားရင်ပေါ့နော် second generation ဖြစ်လာတဲ့အချိန်မှာဆရာတို့ကအသက်80 90လောက်ဖြစ်ပြီအဆိုတဲ့အချိန်မှာဒီ first second generation ကသူကတက်ကိုလွှဲရမှာလေသူကပြောပြရမှာပေါ့သူကမှတည်သေးချာမသိရင်သူဘာပြောမှာတော့ဒီနေ့လူငယ်တွေအဲ့ဒီချက်ကိုမေ့တိမ်ပုံရတယ်လူငယ်တွေကဒီအဲ့လိုကောနကလို game စချက်တင်နေအဲ့လို Facebook တွေ internet တွေနေပဲလူရှိအောင်ပြီးတော့ချိန်နေကုန်တွေကငါတို့ဘဝအတွက်ဘလူဟိုဘောမိုင်းစက်တွေဘလို့ထားရမလဲငါတို့ပို့လို့လေးလာမှာတော့ငါတို့တွေ့တဲ့ကြီးပေါအောင်နေဘာတွေလို့ရမှာတော့အချိန်တွေဒီလို Facebook တွေနဲ့အချိန်ကုန်နေမဲ့ဆာငါတို့ဘယ်ဟာတွေကို land လို့ရမှာတော့ဘယ်ဟာတွေ study လို့ရမှာတော့ငါတို့ဘာတွေထောက်ကူပြတာဘာတွေတုံးစသည်အပြင်ဒီလိုအဲဖြစ်စီကျင်တာပေါ့နော်အချိန်တွေကိုအဲ့လိုသုံးချသည်ကျင်တာပေါ့အဲ့ဒီ check ကလေးတွေကိုဆရာနည်းနည်းထောက်ပြကျင်တာပေါ့ဘာဆိုတော့အဲ့ဒီလိုပဲတခါ culture ကြပြန်တော့လဲသူတို့ကမှဒီ culture ကိုတည်တည်ချာချာမသိရင်နောက်လူကသူဘလို့လွှဲမှာတော့ဆရာတို့က 100% လွှဲပြီးမှသူတို့ဒီကံဒီကံမကောင်းခဲ့ရင်သူတို့က 100% ပဲလို့ရမလဲ 100% မရဘူးဆိုလို့ရှိရင်သူတို့မှ 90% ဆိုတာ 95% အဲ 95% တစ်ခုတ်ကိုတစ်ခါလှထပ်လွှဲရတယ်ဆိုလို့ရှိရင် 90% အဲ့ဒီလိုခံယူချက်လည်းမရှိဘဲနဲ့ဒီလိုသာရှောက်ပြီးလွှဲနေကြမှာဆိုတော့လာမယ့်နှစ်တရာနဲ့တစ်ထောင်မှာ draw site ဟိုစိတ်ပေါ့နော်မချရတဲ့ကိစ္စဖြစ်လာလိမ့်မယ်မြမရင်ကြီးမှုကဘာလဲဆိုတော့ပြဖို့ခက်လာတဲ့အခြေအနေဖြစ်လာလိမ့်မယ်ဆရာအဲ့ဒါကိုထောက်ပြကြတယ်ပေါ့နော်ဒီနေ့ပါတော့အားနိုင်ငံမှာနိုင်ငံလိုက်ရေးကြည့်တာပေါ့ကွယ်နိုင်ငံလိုက်ကိုရေးကြည့်ပါတချို့ရေးမထားတဲ့ဘူးဆိုတဲ့နိုင်ငံမှာတော့မှသူတို့မျိုးသူတို့ရဲ့ရေးကြည့်မှုပေါ့နော်လူမျိုးနဲ့နိုင်ငံတို့လူတွေအားလုံးချစ်ကြတာအကြီးတယ်ပဲယူရရေးကြည့်မှုချစ်ကြတာအကြီးတယ်ပဲဟလာယူရရေးကြည့်မှုမှာတော့အခြားအခြေအနေတစ်ခုကြောင့်သာကွယ်ပြောင်းနေနေမှာဆိုတော့စစ်မဲ့စသည်အပြင်ပေါ့နော်တခြားကိစ္စတွေကြောင့် economic စသည်အပြင်အဲ့လိုပေါ့ဟိုကွယ်ပြောင်းနေနေလိမ့်မယ်သို့တော်လည်းအလေးမထားနိုင်နေလိမ့်မယ်သူတို့ရင်းထဲမှာတော့လူတိုင်းဟာရှိပြီးသားဖြစ်ပါတယ်။ဘာလို့ဆိုရင်ရင်းချင်းမှုဆိုတာတကယ့်ကိုဟလာနိုင်ငံရဲ့ပြည်ယုတ်တစ်ခုဖြစ်တယ်။ဒီနိုင်ငံဟာနေတာဘာလူမျိုးလဲလို့ပြောတာရင်းချင်းမှုကိုပြောတာလေ။ဒီနိုင်ငံမှာဆိုရင်ဆရာတို့ဝတ်တယ်ဆိုတာမြန်မာမြန်တာနဲ့မြန်မာလူသိသွားပြီ။အော်ဒါမြန်မာပါလားမြန်မာလူစားတယ်မြန်မာလူဝတ်တယ်မြန်မာလူနေတဲ့ထိုင်နေမြန်မာလူပြောတယ်ပေါ့။ဒီမြန်မာပြည်ကိုဟိုမြန်မာဖြစ်နေတာကိုမြန်မာကိုသိချင်လို့လာတယ်ဆိုလို့ရှိရင်မြန်မာကိုတွေ့ရမှာဖြစ်မှာပေါ့နော်။မြန်မာလူလည်းနှုတ်မဆက်မြန်မာလူလည်းမဝေဖက်နဲ့မြန်မာလူလည်းမစားတဲ့ဟလာလူမျိုးတစ်မျိုးကိုသွားတွေ့မယ်ဆိုလို့ရှိရင်တော့ဒါဟာဘယ်လိုလုပ်ပြီးတော့မြန်မာကိုတွေ့ရလို့ပြောလို့ရမှာတော့အဲ့ဒါဆိုလို့ရှိရင်တန်ဖိုးလည်းမရှိပါဘူးဆရာတို့အင်္ဂလိပ်ကိုသွားတယ်ဆိုရင်အင်္ဂလိပ်ဒေသမှာရှိတဲ့လေလော်ရာကိုခြေထောက်နဲ့လေလော်ရာကြည့်ကြံလို့ဟလာအဲ့မှာထိုးမုံစားနေရတယ်ဆိုရင်တော့မန္တလေးပဲသွားမယ်အင်္ဂလိပ်မသွားတော့ဘူးပေါ့နော်ဆိုတော့အဲ့ဒါကြောင့်မလို့ဆရာတို့ဟာ significant ဖြစ်နေတဲ့ဖြစ်ဖို့အတွက်ဆိုလို့ရှိရင်တော့ကိုယ့်ရဲ့လူမျိုးရဲ့ဒီရည်ကြည်မှုကိုကိုယ်ကထိန်းသိမ်းထားဖို့လိုပါတယ်မြန်နူးဖို့လိုပါတယ်ဒါမှသာလည်းအမြဲတမ်းမြန်မာလူအောင်ပြီးတော့အာရာတဲ့တိုင်အော်နေနိုင်မှာပေါ့နော်မဟုတ်ဆိုလို့ရှိရင်တော့ဒါမြန်မာလူပြောနိုင်တဲ့ကိုယ့်အကူရဲရဲမအော်ရဲမှာပေါ့နော်အဲ့လိုဖြစ်သွားမှာဆရာတို့အရာကိုကြောက်လို့ဒီနေ့ဟလာလူငယ်တွေရဲ့ပခုံးပေါ်မှာရှိနေတဲ့ယဉ်ကျေးမှုဆိုတာတာဝန်ကြီးကိုမေ့နေမှာဆိုလို့ဆရာတို့အတာကိုဒီမှာပြောပြချင်တာပါအဲ့တော့ဒီနေ့လို globalization ပေါ့နော်ကမ္ဘာကြီးကရောတော်ပေါ့ယဉ်ကျေးမှုတွေရောရှက်နေတဲ့အချိန်မျိုးမှာအင်ပတန်မှသတိထားဖို့လိုပါတယ်မိမိရဲ့ယူရယဉ်ကျေးမှုကိုဖက်တွေ့ထားမှာမိမိရဲ့ delivery site ကဘယ်လိုပုံစံရှိတာတော့မိမိရဲ့ culture ဟာမိမိတို့အလေးအထားဟာဘာရှိတာတော့ဒါကိုသိထားဖို့လိုပါတယ်ဒီလိုသိထားပြီးခိုင်ရင်မမနဲ့ဆိုလို့ရှိရင်မြန်မာတွေကမိုင်မဲ့လူတွေမဟုတ်ပါဘူးယဉ်ကျေးမှုအင်တာမြန်မာတဲ့လူတွေဖြစ်တဲ့အတွက်ဒီယဉ်ကျေးမှုသာထိန်းသိမ်းထားမှဆိုလို့ရှိရင်မိမိကိုယ်လည်းထိန်းသိမ်းရရောက်မိမိလူမျိုးကိုလည်းထိန်းသိမ်းရရောက်တယ်မိမိနိုင်ငံကိုလည်းထိန်းသိမ်းရရောက်ဒါကြောင့်မလို့ယဉ်ကျေးမှုကိုထိန်းထားဖို့
လူပါတယ်အဲ့တော့ကုဒကပြောနေတဲ့ globalization အရာရှိနေမဲ့ရောထွေးနေမဲ့ရည်ကြီးမှုတွေပေါ့ဒါတွေကတော့တားဆီးလို့မရအောင်အမားတွေကိုတကားပိတ်ထားမယ်ဆိုရင်အမှန်တရားကလည်းမထွက်နိုင်တော့ဘူးတဲ့စကားပုံရှိပါတယ်အဲ့တော့တကားပိတ်ထားလို့မရတဲ့အခါမှာဆရာတို့ကတကားကိုဖွင့်ထားအောင်ပေါ့ဖွင့်ထားရင်တကားတကားကိုတော့ဆရာတို့ကတည်တည်ချာဖွင့်လို့လို့ပေါ့လာချင်းလို့စကားတိုက်ထားရင်တော့ချင်းမဝင်ဘူးပေါ့ကွယ်တကားဒီတိုင်းဖွင့်ထားရင်တော့ဝင်လာမှာပေါ့ဆိုတော့ဆရာတို့ကဒါမျိုးကိုယ့်ဟာကိုယ်ကိုယ့်အသိဉာဏ်လေးနဲ့ဆရာတို့ကတကားဖွင့်ထားဖို့လိုပါလိမ့်မယ်ဟလာဒီနေ့လူငယ်တွေမှာဟလာရိရိုင်လွယ်တဲ့ပစ္စည်းတွေရှိနေတဲ့အတွက်ရိရိုင်ဒါတော့ဆရာအနေနဲ့အပြင်မပြောလို့ပေါ့တွေကြိုက်မယ်ဟစ်ဟော့ပ်တွေကြိုက်မယ်အန်ဒါဂရောင်းတွေကြိုက်မယ်စသည်အားဖြင့်ဟလာအကတွေအတီးတွေအမှုတ်တွေမှာလည်းသူတို့ကြဲ့ရအောင်သူတို့လာလေးလာနိုင်ပါတယ်ဟလာသို့တော်လည်းပဲတစ်ဖက်ကမြန်မာရည်ကြီးမှုဆိုတာရှိပါလားဆိုတာတချို့ကိုသိနေရင်ငါဟာမြန်မာပါလားဆိုတာသိနေရင်ကိုကျင့်တတ်နေပါပြီလူငယ်လူရွယ်များမြန်မာရည်ကြီးမှုကိုစိတ်ဝင်စားနိုင်စေဖို့အတွက်သာမကမြန်မာလူမှုဝန်ကျင်မြန်မာရည်ကြီးမှုနဲ့မြန်မာနိုင်ငံရဲ့ရုပ်ရှင်ဂီတနယ်ပယ်များမှာဤပညာပိုင်းဆိုင်ရာများဖွံ့ဖြိုးတိုးတက်လာစေဖို့အတွက်ရည်ရွယ်ပြီးကျင်းပပြုလုပ်ခဲ့တာပဲဖြစ်ပါတယ်Yeah, this is one of the topics that we will be discussing today. Culture definitely has a role to play in social cohesion, in intercultural dialogue, and social development. And so we hope that this will be one of the subjects that we will discuss today. The other aspect to the debate will be about the role of arts and culture for economic development, because it is certainly true that in many countries, a strong arts and cultural scene leads to strong economic development for communities and for cities. So as well as Lord Putnam, we have three other very distinguished speakers. We have Ucho U, who is the rector of the Yangon's University of Art and Culture. We have Nailin So, who is from Myanmar Independent Living Initiative, who will be speaking, I think, about the role of inclusion in the debate, and particularly for disabled people. And also we have Grace Sin San Tek, who is obviously, as you know, a very famous actress and the secretary of the Myanmar Motion Picture Organization. So I think the debate will combine views both from the UK and from Myanmar, which I think will be a very interesting subject. Well, I think it's a question of when policies are drawn up, in whichever sector they're drawn up, bearing the cultural aspects in mind. I think that it's important that cultural aspects, whether these are to do with ethnic or gender issues, persons with disabilities, are considered with respect to public policy. Then there is the question of cultural policy, the policy that the government sets for development of its cultural sector, and the recognition of the fact that this is such an important part of national development. It's not something to be ignored in favour of other debates, which usually take the limelight. Other debates, such as economic and social debates, often take the limelight, and culture mustn't be forgotten. The response of the Y generation is not much so happy for that. But partially, we do have to think of the technical development. Actually, our mid generation have facing the cultural shock of the landing of technical know-how in our country after changing the policies beyond 2011. And we are facing cultural shock because we are not familiar with that technical development. So cross-border cooperation among our neighbors and we should have to eliminate the policy မရှိလို့ရှိရင်လုတ်တာခိုင်တာတဲ့ user friendly regulation ဆိုတာလည်းပဲမရှိလာနိုင်ပါဘူးဒါကြောင့်မလို့ policy ကတော့လိုတယ်လို့ကျွန်မယုံကြည်ပါတယ်ဘာလို့လဲဆိုတော့ကျွန်မတို့ရဲ့ခါးသီးတဲ့အတွေ့အကြုံရပါတော့ socialist အစိုးရလက်ထက်အောက်မှာ socialist အစိုးရကနေပြီးတော့မှရှေ့သက်မြတ် creative industry အကုန်လုံးကိုသူတို့ရဲ့ propaganda tool အနေနဲ့အသုံးပြုမယ်ဆိုတော့ policy တတ်မှတ်လိုက်တာနဲ့ကျွန်မတို့အနည်း20ကျော်ကျွန်မတို့ရဲ့ industry ကျသွားတယ်ပေါ့ဒီတိုင်းပဲနောက်ပိုင်းမှာဟို open market economy ကိုလုပ်မယ်လို့သာပြောလိုက်တာလေကျွန်တော်တို့ဘက်ကရုပ်ရှင်ထုတ်လုပ်သူများဘက်ကနေရော creative industry အနေနဲ့ creativity ဘိုင်းမှာပေါ့နော် pick up လုပ်ဖို့အခက်အခဲတွေရှိတယ်ဒါကြောင့်မလို့ကျွန်တော်တို့ကအခုထစ်ထိဒီ ASEAN နိုင်ငံထဲမှာဟိုအလွန်တရာမှနောက်ကျပါတယ်ဆိုတော့
Cambodia ro Vietnam no Laos to ye anaw taw yauk ni da bo no a lo jmaru din ne ro po bi ro kaung man ne policy entertainment တခုတည်းသတ်မှတ်တာမဟုတ်ဘဲနဲ့ culture ကို values အနေနဲ့သတ်မှတ်တဲ့ creative industry ကိုအားပေးတဲ့ policy မျိုးချဖို့လိုတယ်လို့ကျွန်မတို့ထင်ပါတယ် Chairman introduce me my name is Nineso မြဘပြည်သူများရှင်အခုရိုက်ကူးတင်ဆက်ပေးခဲ့တာကတော့ Putin Culture at the Head of Public Policy ခေါင်းစဉ်ဖြင့်စကားဝိုင်းဆွေးနွေးပွဲကျင်းပနေမှုများကိုရိုက်ကူးတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ဒီစီဇန်ကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးအထူးပဲတင်ရှိပါတယ်ရှင်Then I went to primary school in my age of 5, but the school didn't accept me because of the disabilities.